မင်္ဂလာပါကျွန်တော်အခုပြောပြမယ့်သင်ခန်းစာကတော့ capacitor တစ်လုံးကိုနှလုံးမာတီမီတာနဲ့တိုင်းလေးကိုပြောပြမယ်အခုဒီဗီဒီယိုဖိုင်မှာတော့ကျွန်တော် capacitor တွေကကျွန်တော်တို့ polar capacitor ရှိတယ် non polar capacitor ရှိတယ်ဒီ polar capacitor တွေကကျွန်တော်တို့ aluminum electrolyte capacitor တိုင်းလေးကိုပြောပြမယ်နောက်ဗီဒီယိုဖိုင်ကြမှာကျွန်တော်တို့ titanium electrolyte capacitor တိုင်းလေးတွေကျွန်တော်တို့ non polar capacitor ဖြစ်တဲ့ ceramic capacitor နဲ့ flame capacitor တိုင်းလေးတွေကိုပြောပြပြီးသွားမယ်ကျွန်တော် capacitor တစ်လုံးကိုနှလုံးမာတီမီတာတိုင်းတော့မယ်ဆိုရင်ကျွန်တော်တို့နှလုံးမာတီမှာ on scale မှာထားထားရပါမယ်အဲ on scale မှာထားတိုင်းမယ်ဆိုရင်ကျွန်တော်သူ့ရဲ့ range ကိုရွေးပေးရပါမယ်ဟိုအရင်ဗီဒီယိုဖိုင်မှာတော့ကျွန်တော် capacitor တစ်လုံးရဲ့ body ပေါ်မှာသူ့ရဲ့တန်ဖိုးဘယ်လောက်ရှိတယ် body တန်ဖိုးဘယ်လောက်ရှိတယ်ဆိုတာကိုဖတ်ပြခဲ့ပြီးပါပြီအခုဒီမှာကျွန်တော်တို့နှလုံးမာတီမှာ on scale မှာ range ကိုရွေးပေးရမယ်ကျွန်တော်တို့ 0.01 microfarad ကနေ1 microfarad ဆိုရင် H10K မှာထားထားရပါမယ်1 microfarad ကနေ47 microfarad ဆိုရင်ကျွန်တော် H1K မှာထားထားရပါမယ်47 microfarad ကနေ1000 microfarad ဆိုရင် H10 မှာထားထားရပါမယ်1000 microfarad နဲ့အထက်ဆိုရင်တော့ကျွန်တော် H1 မှာထားထားရပါမယ်ပုတ်ပြီးကျွန်တော်အခု aluminum electrolyte capacitor လုံးကိုတိုင်းပြမယ်ကျွန်တော်တို့ aluminum electrolyte capacitor plus minus ရှိတယ်ဒီတိုင်းတဲ့အချိန်မှာကျွန်တော်တို့ဒီ plus minus မှားလို့မရပါဘူး plus minus မှားတိုင်း capacitor လုံးပေါက်ကွဲနိုင်ပါတယ်ပျက်စီးနိုင်ပါတယ်ပုတ်ပြီးကျွန်တော်တို့ဒီစာဝနှလုံးမာတီမီတာမှာ capacitor တစ်လုံးကိုထောက်တိုင်းတော့မယ်ဆိုရင်ဒီရဲ့ positively အနီတန်လေးကကျွန်တော်တို့ capacitor ရဲ့ minus ကိုထောက်ရပါမယ်ကျွန်တော်အနက်တန်လေးက capacitor ရဲ့ plus ကိုထောက်ထားရပါမယ်အခုကျွန်တော်တို့ဒီ capacitor လေးကောင်းမကောင်းကိုထောက်ထားလိုက်ပြီဆိုရင်ဒီရဲ့နှလုံးမာတီမီတာရှိရဲ့ pointer လေးကကျွန်တော်တို့သူ့ရဲ့သတ်မှတ်ထားတဲ့တန်ဖိုးကိုရောက်ပြီးတော့အောက်ကိုဖြည်းဖြည်းချင်းပြန်ကျသွားပါလိမ့်မယ်ဒါဆိုရင် capacitor တစ်လုံးကလုံးဝကောင်းပါတယ်နောက်တစ်ခုက capacitor short ဖြစ်တာပေါ့နော်ဒီရဲ့ positivity က capacitor ရဲ့ minus ကိုထောက်မယ်အနက်တန်လေးကကျွန်တော်တို့ capacitor ရဲ့ plus ကိုထောက်မယ်အဲ့လိုထောက်တိုင်းလိုက်တဲ့အချိန်မှာကျွန်တော်တို့နှလုံးမာတီမီတာမှာရှိတဲ့ pointer လေးကကျွန်တော်တို့ဒီ scale က0မှာသွားကတ်နေတယ်ပြန်လည်းမကြောက်ဒါဆိုရင် capacitor တစ်လုံးက short ဖြစ်တယ်လို့ပြောရပါမယ် capacitor short ဖြစ်တဲ့အကြောင်းရင်းကကျွန်တော်တို့ဒီ capacitor ရဲ့ conductor plate နှစ်ခုပေါ့နော်အဲကြားထဲမှာကျွန်တော်တို့ dielectric material ဆိုတာရှိတယ်အဲ dielectric material က air လည်းဖြစ်ရင်ဖြစ်မယ်ကျွန်တော်တို့စက်ကူလည်းဖြစ်ရင်ဖြစ်မယ် plastic လည်းဖြစ်မယ်ဒီရဲ့ dielectric material ကကျွန်တော်တို့အပူချိန်ကြောင့်ပေါ့နော်ကျွန်တော်တို့တန်းကြတဲ့အချိန်မှာလည်းဒီတန်းကြတဲ့အချိန်မှာပဲဖြစ်ဖြစ်ကျွန်တော်တို့အပူချိန်ကြောင့်ပဲဖြစ်ဖြစ်ကျွန်တော်တို့သူ့ရဲ့ဥက္ကံမိုးတန်ဖိုးလေးကျဆင်းလာတယ်ကျဆင်းပြီးတော့လုံးဝပျက်စီးသွားပြီဆိုရင် capacitor ကကျွန်တော်တို့ short ဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ capacitor open ဖြစ်တာပေါ့နော်ဒီရဲ့ positive လေးက capacitor ရဲ့ minus မှာထောက်မယ် negative လေးက capacitor ရဲ့ plus မှာထောက်မယ်အဲ့လိုထောက်တဲ့အချိန်မှာနှလုံးမာတီမီတာရှိတဲ့ pointer လေးကဒီရဲ့ infinity မှာပဲကတ်နေတယ်ဘာလို့ချောင်းမှုမှမရှိဘူးဒါဆိုရင်ကျွန်တော်တို့ open ဖြစ်တယ်လို့ဆိုရပါမယ်ဒီ capacitor open ဖြစ်ရတဲ့အကြောင်းအရာပေါ့နော်အကြောင်းရင်းကျွန်တော်တို့ဒီရဲ့ capacitor မှာရှိတဲ့ conductor plate နှစ်ခုကိုဆက်သွယ်ထားတဲ့ကျွန်တော်တို့တတ်ထုလေးပေါ့နော်ဒီတတ်ထုလေးတွေကဒီရဲ့ plus minus လေးတွေကိုဆက်သွယ်ထားဒီရဲ့ဆက်သွယ်ထားတဲ့အဲတတ်ထုလေးတွေပေါ့နော် vibration တစ်ခုပေါ့နော်တုံ့ခေါင်မှုတစ်ခုကြောင့်ကျွန်တော်တို့ပြတ်သွားမှာပေါ်သွားမှာဆိုရင်ဒါ capacitor open ဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ capacitor leakage ဖြစ်တယ် leakage ဖြစ်တာကကျွန်တော်တို့ short ဖြစ်တာနဲ့ဆင်တူတယ် short ဖြစ်တာကျွန်တော်လုံးဝပျက်စီးသွားတယ်ဒီ dielectric material တွေ leakage ဖြစ်တာကျွန်တော်တို့ dielectric material တွေကပုံမပျက်စီးသေးဘူးဒီပိုင်းတစ်စပျက်စီးနေရပါတော့အဲဆိုရင်ကျွန်တော်တို့ capacitor leakage ဖြစ်ပါတယ်ဒီအနီတန်လေးကို capacitor ရဲ့ minus မှာထောက်မယ်အနက်တန်လေးကို capacitor ရဲ့ plus မှာထောက်မယ်အဲ့လိုထောက်ထားတဲ့အချိန်မှာနှလုံးမာတီမီတာ pointer လေးကကျွန်တော်တို့ဒီသူ့ရဲ့သတ်မှတ်တဲ့တန်ဖိုးထိလည်းမရောက်ဘူးတန်ဖိုးတစ်ခုမှရောက်နေပြန်လည်းမကြောက်ဒါဆိုရင်ဒါ capacitor leakage ဖြစ်တာပေါ့နော်ဒီဆွေးမှုဖြစ်နေပြီပေါ့နော်ဒီကျွန်တော်တန်းကြာတဲ့အချိန်မှာဒီ capacitor တန်ဖိုးတွေ short ဖြစ်တယ် leakage ဖြစ်တယ်ပို့ပြီးနောက်ပြီးအပူချိန်ကြောင့် short ဖြစ်တယ် leakage ဖြစ်တယ်ဆိုတာဒီရဲ့ aluminum electrolyte capacitor မှာပဲဖြစ်ပါတယ်ကျန်တဲ့ကျွန်တော်တို့ceramic capacitor နဲ့ flame capacitor တွေမှာဖြစ်ဖို့ရာခိုင်နှုန်းနည်းပါတယ်ကျွန်တော်နောက်ဗီဒီယိုဖိုင်မှာကျန်တဲ့ titanium electrolyte capacitor နဲ့ကျွန်တော်တို့ non polar capacitor တိုင်းလေးကိုပြောရပါမယ်အခုဒီဗီဒီယိုဖိုင်မှာ aluminum electrolyte capacitor ရဲ့တိုင်းလေးကိုနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်